အားလုံးပဲမင်္ဂလာပါ Pizza AutoCAD Solution Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးမှာတော့ဒီ flow area တွေပေါ့နော်ဒီလို flow area လေးတွေကိုဘယ်လိုထည့်လို့ရလဲဘာ command သုံးပြီးထည့်ရမလဲဆိုတဲ့ဟာလေးကိုဝေမျှပေးသွားမှာဖြစ်ပါတယ်kitchen room လေးအတွက်တွက်ကြည့်မှာပါနော်တွက်ကြည့်မယ်ဆိုတော့ဒါလေးဖြတ်လိုက်မယ်ဖြတ်ပြီးတော့မှဒီ kitchen room ကိုတွက်ချင်တဲ့ flow area ကိုအရင်ဆုံး polyline လေးနဲ့အရင်တက်မှတ်လိုက်မှာပါနော်အဲ့တော့ clear ပဲလို့ချင်တော့အကုန်လုံး wall တွေ column တွေအတွင်းဘက်ကနေပဲပတ်လိုက်မယ်ပြီးဆိုရင်ဒီဟာလေးကိုlayer တခုသတ်မှတ်ပေးလိုက်ပါပေါ့နော် print ထုတ်တဲ့အချိန်ကျရင်ဒီ line တွေမပါအောင်ပေါ့နော်အဲ့တော့ layer 1ပဲပေးလိုက်မယ်အရောင်ကွဲသွားအောင်လို့အနီအောင်လေးပေးလိုက်မယ်ပြီးရင်သူက print ထုတ်တဲ့အချိန်မပါချင်ဘူးဆိုတော့ဒီ plot ဥစ္စာလေးပိတ်ထားလိုက်မှာပေါ့နော်ဒါလေးကဒီ polyline လေးကို layer ပြန်ချိန်ပေးလိုက်မယ်ဆိုတော့ layer 1နဲ့ပေးထားပါတော့ရပြီဆိုရင်ဒီလို print ထုတ်တဲ့အချိန်ကြာလို့ရှိရင်ဒီလို line တွေပေါ်မလာတော့ဘူးเนาะဒီသူ line တွေမပါလာတော့ဘူးရပြီဆိုလို့ရှိရင်နောက်သုံးရမယ့် command က feed ဆိုတဲ့ command ပေါ့เนาะFIELD area တွက်မယ်ဆိုတော့ဒီထဲကနေပြီးတော့မှ v category အောက်ကနေ object ကိုရွေးပေးလိုက်မယ်ပြီး object type သတ်မှတ်ပေးရမှာပေါ့နော် object type ကစော polyline နဲ့သတ်မှတ်ထားတယ်ဆိုတော့ polyline ကိုရွေးပေးရမှာပေါ့နော်အဲတော့ဒီနာက select object ဆိုတဲ့ဟာလေးကိုယူပြီးတော့မှစောသတ်မှတ်ထားတဲ့ဒီ polyline လေးကိုတစ်ချက် click လိုက်မယ်ပြီးတော့ရင် property မှာတော့ဒီမှာအများကြီးပါပါတော့အဲ့မှာအခုက area တွက်မယ်ဆိုတော့ဒီ area ပဲရွေးပေးလိုက်မယ်ပြီးတော့ရင်ဒီဘက်က unit ပေါ့နော် unit ကarchi ပဲဖြစ်ဖြစ် engineering ပဲဖြစ်ဖြစ်ပေါ့နော်ထားလို့ရပါတော့ square feet နဲ့ default တွက်ပေးထားပါတော့ archi ပဲထားလိုက်မယ် okay အဲ့ဆိုရင်ရသွားပြီပေါ့နော်ဒီမှာမှ flow area ကိုဒီ drawing က unit ကဒီမှာ inch နဲ့ဆွဲထားပါတော့ဒါက inch နဲ့ပဲဆွဲ millimeter နဲ့ပဲဆွဲပါနဲ့ပဲဆွဲထားပါတော့ဒီမှာ flow area ကိုsquare feet နဲ့မဟုတ်ပဲ square meter square ပေါ့နော်အဲ့ဒါနဲ့ပြချင်တယ်ဆိုလို့ရှိရင်လည်းဒီ drawing တစ်ခုလုံး unit တွေချိန်ပြီးပုံနေလိုက်ပြင်နေကြမလို့ပဲနဲ့အဲ့ဒီဟာလေးနဲ့ပဲပြန်ပြင်လို့ရတာပေါ့နော်ဒီမှာဆိုရင်စော command လေးပဲဒီတစ်ခါ command မသုံးမနဲ့ဒီမှာ balance ထဲကနေဆိုလို့ရှိရင် insert ထဲကနေပြီးတော့မှဒီမှာ fee ဆိုတာရှိရယ် command မသုံးချင်ဆိုရင်ဒီကနေသွားလဲရတယ်အဲ့တော့စောအတိုင်းပဲ object ကိုယူမယ် object type သတ်မှတ်ပေးလိုက်မယ်ဒီ polyline လေးကိုရွေးပေးလိုက်မှာပေါ့နော်ပြီးသွားရင် unit နေရာမှာဒီမှာသူ default ပါတဲ့ဟာမဟုတ်တော့ဘဲနဲ့ဒီနားက additional format ဆိုတဲ့ဟာလေးကိုဒါရွေးပေးလိုက်မယ်ရွေးပေးပြီးဒီနားမှာပါတဲ့ conversion factor ဆိုတဲ့ဟာလေးပေါ့နော်ဒီဟာလေးကိုပြင်ပေးလိုက်လို့ရှိရင်ရပြီပေါ့နော်သူကဒီ drawing က unit က inch နဲ့ဆွဲထားတော့ဒီမှာ current value မှာဆိုလို့ရှိရင်ဒါ inch square ဖြစ်နေတာပေါ့နော်အဲ့ဒါကိုမှသူက square feet နဲ့ပြချင်တော့12 square နဲ့စားထားတာပေါ့နော်တွက်ကြည့်မယ်ဆိုရင်12 square နဲ့စားထားတော့ဒီမှာဆိုလို့ရှိရင်10 to the power -3 ဆိုတော့0အရှိနှလုံးပေါ့နော်0069444နဲ့ဒီဟာနဲ့မြှောက်ထားတာပေါ့နော် square feet လို့ကျွန်တော်အဲ့တော့အခုက square meter နဲ့လိုချင်တယ်ဆိုလို့ရှိရင်ဒီမှာသူ့ရဲ့ကို current value က inch square ဖြစ်နေတယ်အဲ့ဒါကို25.4 square နဲ့မြောက်လိုက်မယ်ဆိုတော့ millimeter square ဖြစ်သွားပြီပေါ့နော်အဲ့ဒါကိုမှလိုချင်တာက meter square ဆိုတော့1000 square နဲ့ပြန်စားမှာပေါ့နော်အဲ့လိုရှိရင်ဆိုတော့ဘာနဲ့မြောက်ပေးရမလဲဆိုတော့10 to the -4 ဆိုတော့အရှိကို4ကရွှေ့ဆိုတော့3 လုံး6451 6ပေါ့နော်အဲ့ဒါနဲ့မြောက်ပေးလိုက်လို့ရှိရင် square meter ရရပါတော့အဲ့တော့00 6 ပြီးတော့ရင်ဒီနားက unit ကို meter ပြောင်းပေးလိုက်မှာပေါ့နော် okay ဆိုပြီးတော့မှဒီမှာလဲ archi ပဲရွေး engineer ပဲရွေးတူတူပဲပေါ့နော်
ဆိုရင်လည်းသူကဒါ square meter နဲ့ပြသွားပြီပေါ့နော် unit တွေdrawing unit တွေပြောင်းစရာမလိုပဲเนาะပေါ့နော်ဒီမှာဒီလိုမျိုးပေါ့နော်ဒီ client ကဒီအခန်းနည်းနည်းကျဲနေတယ်ပြန်ကျင်းချင်တယ် wall လေးဒီဘက်ရွှေ့ချင်တယ်ပေါ့နော်အဲ့လိုမျိုးရွှေ့ချင်တယ်ဆိုလို့ရှိရင်လည်း floor area အသစ်ပြန်တွက်နေကြမလို့ပေါ့နော်ဒီမှာဆိုလို့ရှိရင်ဒီမှာတပေလောက်ဒီဘက်ကိုရွှေ့လိုက်မယ်ဆိုလို့ရှိရင်သူရဲ့ဒီ source flow area သတ်မှတ်ပေးထားတဲ့ polyline လေးကိုပါတပေလိုက်ရွှေ့ပေးလိုက်ပေါ့နော်ရွှေ့ပြီးတော့မှ regenerate လုပ်လိုက်လို့ရှိရင်ဒီမှာပြောင်းသွားတဲ့ flow area အတိုင်းသူလည်းလိုက်ပြောင်းသွားပြီပေါ့နော်ဆိုလို့ရှိရင်လည်းဒီဘက်တပေပြန်ရွှေ့ကြည့်မယ်ပြီးရင် regenerate အားလုံးပဲအဆင်ပြေမယ်လို့မျှော်လင့်ပါတယ်